KMC Computer Training Center มาทุสไลด์ပါတယ်ဒီနေ့ကျွန်တော်ပြောမယ်အကြောင်းအရာလေးရတော့ကျွန်တော်အိတ်ဇေဒီမှာเนาะအိတ်ဇေဒီမှာစတာပေါ့เนาะစတာပါတယ်ဂိန်းဂဏန်တွေကိုကျွန်တော်တို့ပေါင်းမယ်နှုတ်မယ်မြောင်းမယ်စားမယ်ပေါ့เนาะဘယ်လိုပဲဖြစ်ဖြစ်အဲ့ဒီနီးလေးတွေကိုကျွန်တော်တို့ပေါင်းမယ်ဆိုလို့ရှိရင်အဲအန်လာတက်တဲ့အကြောင်းရင်းလေးပေါ့အဲ့ဒါလေးကိုပြောပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒီနီးကိုကျွန်တော်တ
နီလန်နှစ်မျိုးရှိပါတယ်เนาะဟိုချန်ဟီတာရဲ့နီလန်ကိုအသုံးချနိုင်ပါအဲ့တော့နီးနှစ်နီးလုံးကိုကျွန်တော်ပြောပြပေးပါဖြစ်ပါအဲ့တော့ကျွန်တော်အေဇယ်ကိုစတင်ဖွင့်လိုက်เนาะโอเคအဲ့တော့အရင်ဆုံးကျွန်တော်တို့ဒီနေရာမှာဆိုကြပါတော့30ပေါ့เนาะ30ချက်เนาะ30ချက်ဟုတ်ပြီ30ချက်ဒီမှာကအဲတစ်ခုကို30ချက်ပေါ့เนาะတစ်ခုကို30ချက်ဒီမှာကအရေအတွက်ပေါ့เนาะအရေအတွက်ကိုကျွန်တော်ကဘလော့ထားမယ်ဆိုတော့ငားထားလိုက်မှာဟုတ်ပြီအရေအတွက်ကိုငားထားလိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့အဖြစ်တွက်ကြည့်မှာเนาะတွက်ကြည့်မယ်ဆိုရင်ညီများချင်း30ကိုချက်ကိုတီးတယ်ဟာလာပြီးရင်အမြောက်ပြီးရင်ငားနဲ့မြောက်ပြန်အန်တာကျော်တို့အဖြေမထွက်ပါဘူးเนาะ value ဆိုတဲ့အဖြေပဲထွက်ရှိပါတယ်အဲ့တော့ကျော်တို့ကကဲကျွန်တော်ဒီမှာပြန်လုပ်ပြမယ်เนาะပြန်လုပ်ပြမယ်အဲ့တော့ကျွန်တော်တို့ကဘယ်လိုနည်းနဲ့တုံလို့ရလဲဆိုလို့ချင်းကျော်တို့ဒီမှာအာတချို့ကြောက်လဲကြက်ဆိုလဲကြက်ပေါ့เนาะနောက်ပြီးတော့ဘတ်ဆိုလဲဘတ်ပေါ့เนาะကိုဘယ်လိုတုံမလဲပေါ့ကိုကြိုက်သူတုံလို့ရတယ်เนาะကြိုက်ဆိုရင်ဟုတ်ပြီကျွန်တော်ကအာဒီတစ်ခွက်မှာပဲလုပ်မယ်ဆိုတော့ဒီတစ်ခွက်မှာပဲ format လုပ်လိုက်တော့เนาะတကယ်လို့ဆိုကြပါတော့ဒီတကွက်လုံးကိုဒီတကွက်လုံးကိုအဲအဲ့ဒီတကွက်လုံးကိုတို့တို့ကကြက်ပဲဖြစ်ဖြစ်ဘက်ပဲဖြစ်ဖြစ်အဲကိန်းငန်းတွေထဲစာသားနဲ့တွဲပြီးတော့ကိန်းငန်းတွေထဲမှာဆိုရင်အဲကိုလုံးမဲ့အကွက်တွေအားလုံးအဲ့လိုမျိုးဆက်လက်ထားရအောင်နော်ဒီလိုမျိုးဆက်လက်ထားရအောင်ကျွန်တော်ကတော့လည်းတကွက်ပဲလုံးမှဖြစ်တဲ့အတွက်ဒီတကွက်ကိုပဲအဲ active ဖြစ်အောင်တစ်ချက်ကလစ်ထားမယ်ပြီးရင် format ဟာလာ format ပြီးလို့ရှိရင် format ဆယ်တဲ့ဝင်မယ်နော်အမစရဝင်မယ်ပြီးရင် custom နဲ့ဝင်မယ်ပြီးရင် general ကိုကျွန်တော်တို့ဖြတ်ထုတ်လိုက်မယ်တိုက်ရဲ့အောက်က general ဖြတ်ထုတ်မယ်ပြီးရင်အဲ့ဒီမှာကျွန်တော်တို့က3-3လို့ရေးပြီးတော့ space တစ်ချက်ချပြီးတော့ကျွန်တော်တို့ open inverted comma ထည့်မယ်ပြီးရင် ks ပေါ့နော် ks ထည့်မယ်ပြီးရင် close inverted comma ထည့်မယ်ပြီးရင် okay ပါအဲဒီတိုင်းလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရေးမယ်ပေါ့နော်30ပဲရေးရမယ်เนาะတွားပြီးတော့နောက်ကကြက်ကိုတွားမရေးလိုက်နဲ့သူ့ဘာသူကြက်ကကျွန်တော်တို့ကဟိုမှာ open inverted comma နဲ့ close inverted comma ထည့်ထားတာဖြစ်တဲ့အတွက်ကြက်ကသူ့ဘာသူ auto ထွက်လာလိမ့်မယ်ကျွန်တော်တို့ကဒီမှာကိန်းဂဏန်းပဲရေးပြီးလိုက်ရပါเนาะဒါဆိုရင်ကျွန်တော်တို့ဒီမှာဂဏန်းအပေါ်လိုပဲငားလိုရိုက်ချက်မယ်ကဲဒါဆိုရင်ဒီမှာကျွန်တော်တို့တွက်ကြည့်မယ်ညာချင်းเนาะညာချင်းသူ့ကိုတီးတဲ့အမြောင်ဟာလားငားနဲ့ညောင်းမယ်အန်တာဒါဆိုရင်ကျွန်တော်တို့အဖြစ်ရရှိပါဟုတ်ပြီနော်အဲနောက်တနည်းကတော့နောက်တနည်းကဘယ်လိုတွက်လို့ရတယ်ဆိုလို့ရှင်အဲကျွန်တော်တို့ဒီမှာနောက်ထပ်ထပ်ပြီးတော့ထပ်ထည့်လိုက်အောင်ပါဗျာနော်30 chest ပါနော်30 chest ပါအဲကျွန်တော်ကအာ sorry ဒီမှာနောက်အာခုနကတော့ကျွန်တော်ဒီတစ်ခွက်ပဲ format လုပ်ထားတာဟုတ်နော် sorry နော်တစ်ခွက်ပဲ format လုပ်ထားလို့နော်တစ်ခွက်ပဲရအောင်နောက်တစ်ခွက်ကိုကျွန်တော်တို့ထည့်မယ်ဆိုရင်နောက်တစ်ခွက်ကျွန်တော်တို့ format ပြန်ပြောင်းပေးရအောင်နော်ခုနကကျွန်တော်ပြောတော့လိုမျိုးဟိုဒီလိုမျိုးဆက်လက်ပြီးတော့လုပ်ခဲ့ရင်တော့ရတယ်ပေါ့နော်ဒီလိုလုပ်ခဲ့ရင်တော့ရဟုတ်ပြီထားပါတော့ကျွန်တော်ကနောက်တနည်းလုပ်တဲ့နည်းကိုပြောပြမှာနော်နောက်တနည်းကိုကြတော့ကျွန်တော်အဟုတ်ပြီဒီအောက်မှာပဲလုပ်ပြလိုက်ပါဟုတ်ပြီနော်ကဲကျွန်တော်တို့ဒီတိုင်းပဲရေးပါမယ်30ချက်ပါနော်ထားပါတော့30ချက်စပိတ်တစ်ချက်ချမယ် KS အဲ့လိုပဲရေးတယ်เนาะနောက်ပြီးတော့နောက်တစ်ခုကထားလိုက်ဒီကချက်မဟုတ်ဘတ်ရေးလိုက်မယ်เนาะ50ဘတ်ရေးလိုက်မယ် B ပဲရေးလိုက်မယ်เนาะဒီကရေးလိုက်เนาะအဲ idol ဒီမှာ30ချက်ကိုကျွန်တော်9ပဲထည့်ပြလိုက်အောင်မယ်เนาะ9ပဲထည့်ပြလိုက်အောင်မယ်ဒီမှာကကျွန်တော်ဘယ်လောက်ထည့်မလို့ဆိုလို့ရှိရင်အဲ့ဒီမှာကအဲ30ဆဲလိုက်တယ်ဗျာเนาะ30ဆဲလိုက်ဟုတ်ပြီเนาะဒါဆိုရင်ဒီမှာ
Dimaga takuya tambu bano, dimaga ajuta bano. Kau dah tu ini cenderu dahu tuan mac. Tuan mac sura, kena cenderu di apa mac tuan tuan pungsan tanya sura no, enak tambah. No, ada permainan dia cenderu di ni ni terlalu yare surau, tipu ye, taga cenderu naut ni piora ha, no. Naut ni ga belu tuan mac sura, cenderu formula ni dia, ada minajen, no, minajen, and is lu jila jangan nama left formula kalau, aduh, ada left formula tu nampak tapi kena ni lah, okay, tapi kena ni kalau sih tuah, ada formula ye, awak tuah lanyon pihar eh, di lanyon tu nampak nale lu sih terlalu jalan, no, tasu dah kalau sabar, pihin tas pihin tas ke bima komali bawah eh, pihin nama jas surah, selong penelong, cuma lebo, no, aduh, sulit dah bawa, no. Hobi, ke, ayo, coroga, ke, di selonggu juga, terutama lain, no, di selonggu juga, me, subido, ada di test per, no, test per, pi koma, koma teh pi me, pi number chest sudo, less sudo katua, bebega ni juga, sabido ju me, bebega sa ji me, bo, no, ada opiora, ke, bebega sa ji me sudo, s kat t Hobi no, K sura ni, hobi no, speed cara ni sura three. Tapi jom lu number chess mah, jono lu three sura okay pelai omar. Pilu sih, jono lu kuli pelai bahme, hala, kuli pelai me, pih, jono lu nyau ke bahme, nyau, no, nyau pilu sih cuma, ngan ni nyau mana, ngau ni me, ngau ni pih jono lu andali kau lai me. Tapi sura tu lu ya bahme, hobi no, ke. Tapi ini jono dikau harus bercakap ni, apa no? Ada orang mengajar, no? Tersier, so, nak jibo no? Apa sih? Jono yasibar, apa no? Ada orang di ni ni le, tuan lu yar eh, di ni jaro jono formula ni tuan ta, di ni jaro jono format piao na, no? Format piao ni jono tuan ta, apa no? Dilu luar oh belu ma tua lu melayau, apa no? Okay, ayo di permainiu cenderu jalur melayau me, permainiu no, permaini salai cenderu alau lalai me no, alau lalai me pin right leg pilusin format se, ala format se pin custom pin type of general bu cetok de pin cenderu arma zero Iro spin ni cahaya macam no, emak KS cahaya, no, ini OK pelaya. Oh sorry, hari macam no, oh sorry, Open Embedded Comma, Close Embedded Comma, terbiar no, Open Embedded Comma, Now Ma, Close Embedded Comma, ada terbiar Ma, OK ni apa me, ini macam no di Ma, ala cahaya, terbiar no, terbiar. Naukwa, no, daya, naukwa ma ngase, jo, kenapa macam ini barang, no, sa tua tu format macam lautan bija kita tu, tua tu tempo bija, sa tua macam ini awak, sa tua ini no arah mana, okey no, kalau dia mau, okey, no, jo, tapi jo, lupa apa nama, ini, ala, ini, okey, thalai barang, no, jadi dia macam no, aji dua ku, ngah, no. Ini dua bunga, di mana ini dua ka tersel, di mana ini dua ka nasewa, apa no? Di mana ini dua ka liwa, tahu tak no? Pih di mana jono rotua me minyajin, ala tuku, no? Miao, apa no? Ngane miao me, anda, tahu akhirnya bili, akhirnya bili jono rumah, apa orang ni nama, alih pon thabi lor, suai cahaya me, tahu ini akhir tu bawa tu ke bido abi, ala kau macam jono rumah, selam me. Kahre, rumah, pola telai me, lesen awar kahre cilai me, okey no, dulu ya, ke kena dini, no durian ni, durian ni ubjan tu abjawa me, durian ni jarak orang dulu ni selaku le melu, cuma klib, no, dulu, dulu klib itu, ragin ni itu, format sehari ule, unzia melu, okey no, unzia melu, ada cerah ru di dalam jaya bawa me, tayar bawa, no, tayar, ks, no. KS ini nak buat mana? Ngaze KS, okey? Ngaze KS
Naruga Maga, Lisa KS, Hobby, Lisa KS. Naruga Maga, Tose, Hobby, Tose, KS, Hobby, no? Lady Maga Blolle, Apomangalu, Yogere, Tasselu, Yogere, P. Nasselu, Yigere, P. Oma Lilu, Yigere. Hobby, no? Daddy Dino? Hobby, I don't know, Diguavo, the Carabe, no? Celeb Mabio, Auti Chalam, no? บ่าวแท้ไล่แม้อเลเซนดาวาตะคาเดฉิ่งไล่เอาบีอเลเซนดาฉิ่งอยู่ว่าจังหวะดีมาฟอร์มูลาเนี่ยตรวจต่อเนาะเอาไงตรวจต่อมั้ยเนี่ยแช่ไล่เดี๋ยวพวกเราตรวจมั้ยไอ้เรามีหน้าจริงหน้าจริงเอ็นอีเอาบีดีมาเลฟฟอร์มูลาตัวทั่วลาบีเลฟฟอร์มูลาโกตะเป็ดเคลนไล่ไล่บ่เอาบีเทสเทสสุราดีตุดีซาดาโกเปียวดาดาจองซาดาโกไล่ไล่เดกอมาบ่าคอมาบีรู้สิงนัมเบอร์เทสนัมเบอร์เทสสุราตัวเราเลฟเลฟแก่ได้ตะเป็ดเนาะเป็ด
ဒီမှာကတော့အဲစကတ်ခေရတူပေါ့နော်စတေရနဲ့ဆိုသူရိဖြစ်သွားရေနော်အဲကြောင့်မို့ကျွန်တော်ကဒီနေရာမှာ3လို့ရေးပြလိုက်ပါမယ်ဟုတ်ကဲ့နော်ဒီရင်ခွင့်ပေးမယ်3လို့ရေးပြလိုက်ပါမယ်အခုနော်ဒီရင်ခွင့်ပေးမယ်3လို့ရေးပြလိုက်ပါမယ်ဟုတ်ကဲ့အကြောင်းလေးပါရှယ်ပေးလိုက်အကြောင်းလေးပါဒီအကြောင်းလေးနဲ့ဟုတ်လားအဲ